Nej, din har lige en auto, men jeg har ikke noget job i det der. Hvad så, man? Det må du vælge. ขะเมียนัวก็ไม่ตื่นสิจุ๊กสีอ่ะอยู่ไล่ปัดเสร็จชัดเจนเป็ดไปไล่เปลี่ยนจิ๋อเลยเจ๋งอ่ะตลอดซูว่าเลยเมียย่าละอกหยอดตึงนะเลยไอ้ลูกปองเออกูอ่ะอึมเปลี่ยนหมู่ฤาจนเอ้มั่นออกฤาหยอดละกูเปลี่ยนมีไว้ซะจ้ะแล้วกูงวยโดงวยโดชี้ซ่าเลยภิญไอ้ลูกอปองคันเลยบ่ไอ้แท้มาจ้ะแล้วเลยสรุป ကောင်းဆုံးတော့လေတူအောင်တော့ကြိုးစားတာပေါ့နည်းနည်းသူကအတ္တကြီးခိုင်းတယ်ပြီးတော့အမှန်တော့ဒီဇက်ကဟေကိုလဲဒီလိုမျိုးကရက်တာတွေကိုပူလောက်ရတာပူပြီးတော့ခုံနေတာဘာလို့ဆိုတော့သူကစက်စက်လုံးကျွန်တော်အဲ့လိုကင်လုံနေရတယ်ဆိုရင်တော့တဘောကြတယ်မသိသေးရင်လည်းတိအောင်ပြောပြတာခင်ဗျာတူနဲ့တူမမသိခင်ကျုပ်စီကပတ်စံချီတာအခုသူတို့သိသွားပြီကျုပ်ကိုအကျိုးဆက်မဲ့လူမရှိတော့အေးအေးဆက်သူတို့မြင်ကျွန်တ
ော့နည်းနည်းဒီသားသမီးကိုချစ်တာလဲအတကြီးတယ်မိဘတယောက်ပေါ့နော်လောဘကြီးတယ်မိဘဟိုမိသားစုရဲ့လောဘကြီးတယ်သူတယောက်အနေနဲ့တေးဥဆောင်လာတနာစရာလေသူတို့ဒီဟာလေးကိုအဲဒီသူတို့မောင်မောင်နဲ့အောင်တေးသွားတာလေးတွေတချို့ဟာလေးတွေရိုက်တဲ့ဟာလေးဆိုစိတ်တော်တော်မကောင်းစရာလေနောက်ပိုင်းတအားကြီးကွဲစရာလေးဖြစ်သွားသမီးသမီးသမီးကဲပါငါကလေးတွေကူထုတ်လိုက်ငါကလေးတွေပဲခေါ်ဟာငါကလေးတွေကူထုတ်လိုက်လို့ပြောနေတယ်တော်တော်ကြည်ကွဲစရာလေးပေါ့သူတို့ပြောပုံရဆိုရင်လေအဲ့မောင်နှမနှစ်ယောက်ကိုတဲ့အဲ့လိုလေးအဲဟိုညီမလေးကိုရိတ်လုပ်ပြီးတော့မှအကိုပါတက်ခဲ့တဲ့အဲ့လိုပုံစံမျိုးပေါ့နော်သူတို့ဒေတာမှာအဲ့လိုထည့်ရမှဇလန်လေးရှိခဲ့တယ်ပေါ့နော်အဲ့ဒါလေးကိုခြေခံထားလာဆိုပြီးတော့ဟိုမှန်ကြတယ်လေအများကြီးအဲ့တော့ဆိုကျွန်တော်တို့တော့မသိဘူးအပင်တရားမှာတွားရိုက်ထားတဲ့ကားလေးပေါ့နော်မစိုးပါဘူးပရိသတ်တွေကိုကြိုက်ကြတယ်ဆဲကြတယ်ဆိုတော့လေကျင့်တတ်ပါတယ်ဒီကားလေးကလည်းကောင်းရဲ့စုပြီးဝိုင်းဆဲကြကျွန်တော်မကျင်တဲ့ချက်တည်းကနေကျွန်တော်စီလာပေါက်ကုန်ရအောင်မှမန့်နေအောင်မှဆဲတာဆဲတာအများကြီးပဲကားတိုင်းတော့ဟိုအကောင်းဆုံးဖြစ်အောင်တော့တရုပ်ဆောင်ပေးလိုက်တာပဲဒီကားလည်းကျွန်တော်ဒီရန်ကုန်မှာရိုက်နေတဲ့အဲ့ဒီဇလန်တွဲနဲ့ဟိုဘက်ဒီဘက်ပြေးလိုက်ပလောက်လိုက်ရိုက်ခဲ့ဇလန်တွဲပေါ့နော်ဆိုတော့အကောင်းဆုံးတော့စူးစမ်းပေးရတယ်ဟုတ်အဲပြန်ကြည့်ရတယ်ဒီငါတော်တော်ဆိုးပါလားမရရတာအကုန်လျှောက်သိမ်းထားတယ်အဲလိုပေါ့ဆိုတော့အဲအခုကအစင်ပြေမှုတွေကကျွန်တော်ရဲ့မန်အောက်တွေရောက်လာပုံပြုံပြီးဝိုင်းစဲကြဆိုတော့ကိုဒီငွေတို့ချီစားတယ်ပြီးရင်အဲလိုအပေါင်းခံနေပေါ့အဲ့ထဲမှာကြတော့လေဆိုတော့အကောင်းဆုံးတော့လေတူအောင်တော့ကြိုးစားရအောင်နော်နည်းနည်းသူကအတကြီးခိုင်းတယ်ပြီးတော့အမှန်တော့ဒီဇက်ကအေးကိုလဲဒီလိုမျိုးကာရက်တာတွေဟိုပူလောက်ရတာပူပြီးတော့ခုံနေပါဆိုတော့သူကဇက်တစ်ဇက်လုံးကျွန်တော်အဲ့လိုကင်လုံနေရတယ်ဆိုရင်တော့သဘောကျတယ်ပြီးရမလားကိုဟာလိုမျိုးပွဲစုနေတဲ့သူမျိုးဆိုရင်တော့အဲ့အဲ့လိုလေးဆိုရင်သဘောကျဟိုအေးအေးချမ်းချမ်းဆိုရင်တော့တိတ်ပြီးမကြဘူးကျန်ရနေပူပူလောင်လောင်လေးနဲ့အဲ့လိုလှုပ်နေရတဲ့ဟာမျိုးဆိုရင်တော့အဲရိုက်တုံးကလည်းသူတို့မိုးရတာအရွာရာသီလူကလည်းမကောင်ပြီးတော့ဆက်တင်အိမ်ကြီးအကုန်လုံးဟာလည်းအစ်စ်တေးကြီးပဲဆိုတော့လေအဲပြီးတော့တအားလေးအေးတဲ့အချိန်မိုးတွေလည်းဟိုမှာပဲဆက်ရွာချာအဲ့လိုအချိန်မှရိုက်တာသူတို့တော်တော်အေးအေးတဲ့အချိန်မှပဲအေးဆုံးအချိန်မှရိုက်တာပင်တရားဆိုတော့ဟိုကိုကတော့တိတ်ပြီးတော့ဒီရဲမှာတိတ်မပင်ပန်းနဲ့ဒီမေချိုးလေးကြောက်တော်တော်ပင်ပန်းရှာပြီးတော့အဲ့အချိန်မှအနှုတ်ပြလောက်နဲ့အေးအေးချိန်လောက်မှာရေးတဲ့စိတ်မိရရတာမျိုးအဲအဲ့လိုမျိုးပင်ပန်းတာပေါ့သူရင်းနေမအောင်အောင်ရေးအောင်အောင်ပြားရေးတော့အဲ့လိုမျိုးအညီပေါ့အဲ့လိုငါအဲ့လိုလှုပ်ပြီးတော့မှအကျဉ်းအောင်ပါရင်လောင်နေရတာပေါ့အဲ့လိုမျိုးဆိုတော့ပြီးတော့လည်းဟိုမိတ်ကပ်ဒီမှာလည်းသူတို့ဒီအဖတ်တုံးလာညကြီးကျွန်တော်ရဲ့တနင်္လာနေ့ထိုးလောက်ကျကိုတော်သူတို့ကြည်ကြောက်လို့ပြန်ကြောင်းဟုတ်တယ်တန်ပိတ်ပြီးတော့တကယ်အလိုကြီးပေါ့အပေါက်လေးတွေတော့လေရှူပေါက်လေးတော့ထားပြီးပေါ့အဲအလိုပုံစံမျိုးလေးရိုက်ရဆိုတော့ပင်ပန်းမာတယ်မန်ဟင်းနဲ့ပင်ပန်းရှာတယ်ပြီးတော့မက်ချိုလေးနဲ့ပင်ပန်းရှာပရိုဂျူဆာလည်းတော်တော်လေးခေါင်းချောက်ပါမတိတော်မိုးလေးကျွန်တော်ရဲ့မကြော့ပေါ့ဟမ်မဲမကြော့အိုင်တင်ကောင်းတယ်မကြော့အိုင်တင်ကောင်းတယ်ကျွန်တော်ကဟိုကျွန်တော်နည်းနည်းဟိုညဆိုမင်းရဟိုကလုတ်တိုက်ရှော့တိုက်အဲရိုက်ခန့်နေပြီဆိုတော့ cloud တိုက်ပြီအလေကအတက်အစင်အပြည့်အစင်နေဆိုတယ်ဆိုတော့အဲမသိတာမို့ကြတော့သူကဒီကင်မရာနဲ့ကြတော့သူကယင်မာနေတဲ့သူတယောက်ဖြစ်တယ်အဲ့လိုလည်းဖြစ်တဲ့ခါကျတော့
กูเนี่ยดาปรมาอุซงส่งมาไปแต่แม้ย้ายย้ายมาดิไอ้ทิงก้าวเนี่ยตัวป่ะล่าเนี่ยเอาเนี่ยนี่อ่ะคือจะยุ่งชินแล้วไม่ใช่ไหนหมดตัวพรีเซนเตอร์เอาได้ดีอามาดีโบ้เอดีซีรีส์ไอ้ตัวโปรดิวเซอร์ป่ะสอตูแลกองต้องจูซาอกงตะป่วยลงตีนตะคู่ลงหมดอกงตะญีตะญุตะอกงจูซาแล้วดีเซลันด้วยโหอะคือเฉยมาตะไบ2ใบไว้ฉิ2ใบ3ใบเหมี่ยวไปฉิดิปริตอาเปมูก็ตลอดเลยเนาะโอเคกูก็ดีด้วยมาบ่ดูโหลမျိုးด่าอามาดีโพเนี่ยก็เลยดาวชอบย้ายเนี่ยเนาะเอซอดีโหลปอกแต่กาตะกามาแล้วกูป่าวนควินยาเลยสรอกกูแลกองต้องจูซาปะควินยาเลยสรอกเจนัตตาบ่เนาะอีอีเซตรู้มั้ยจนจ้องเนี่ยအဲ့လိုလိုမျိုးဒါရှိနောက်ခံနေလာအောင်မဲ့စဉ်းနေရှိတယ်တော်တော်လေးကြောက်ပြီးတော့ကျွန်တော်နည်းနည်းဒီသားသမီးကိုချစ်တာလဲအတကြီးတယ်မိဘတယောက်ပေါ့နော်လောဘကြီးတယ်မိဘဟိုမိသားစုရဲ့လောဘကြီးတယ်သူတယောက်အမိနဲ့တေးဥဆောင်လာပြီးတော့မတ်ကျော့ကြတော့သူကအေးအေးချမ်းချမ်းနဲ့သူကအကုန်လုံးနဲ့တေးဝါလုံးနဲ့အစဉ်ပြေးတယ်သူကကိယူနာတက်တယ်အကုန်လုံးပေါ့ကိုကြတော့အဲ့လိုလိုမျိုးကိုအတွက်ပဲယာတစ်လုံးပဲတည်ရဆိုတဲ့ပုံစံမျိုးကာရက်တာမျိုးပေါ့ဆိုတာတနာစရာလေးသူတို့ဒီဟာလေးကိုအဲဒီသူတို့မောင်မောင်နဲ့အောင်တေးသွားတာလေးတွေတချို့ဟာလေးတွေရိုက်တဲ့ဟာတွေဆိုစိတ်တော်တော်မကောင်းစရာတွေနောက်ပိုင်းတအားကြီးကွဲစရာတွေဖြစ်သွားတာဟိုလူပရိသတ်တွေလည်းရုံမရဖြစ်ရမယ်ဇဝင်ကံမျိုးတွေလည်းပါဆိုတော့လေအဲဒါအခုမှအပိုင်းသုံးမဲ့ရှိသေးတယ်ပရိသတ်ကတော်တော်ကြီးကိုနှစ်ချိုက်ကြတယ်ဆိုတော့ပြီးတော့လေသူကခြေလက်ကိုလည်းဖော်ညွှန်းထားတယ်အဲခြေလက်ကသဘာဝသူတို့ရဲ့ delay စရာအဲအဲ့ဟာအဲ့ပုံစံလေးတွေပဲအိမ်လေးတွေရာလေလို့သူကဥယျာဉ်ဆိုင်ကြတယ်။ကြွာတိန်နဲ့တိန်နဲ့အဲ့လိုနီးမနေအဝေးလေးတွေပဲ။အဲ့လိုလေ။တကယ်ကြွာတိုင်းပဲ။ကြွာလေးအဲ့ပုံစံပဲ။အဲ့ရကြွာလေးက။သူကတောင်ကြီးလေးဟိုဘက်ဒီဘက်အဲ့လိုຢာတွေတဲလေးနဲ့အဲ့လိုလေးနေကြ။တိုက်ဆိုင်တော်တော်ကြည်ကွဲစရာလေးပေါ့။သူတို့ပြောပုံရဆိုရင်လေ။အဲ့မောင်နှမနှစ်ယောက်ကိုတဲ့အဲ့လိုလေးအဲဟိုညီမလေးကိုရိတ်လုပ်ပြီးတော့မှအကိုပါတက်ခဲ့တယ်အဲ့လိုပုံစံမျိုးပေါ့နော်သူတို့ဒေတာမှာအဲ့လိုထည့်ရမှာဇလန်လေးရှိခဲ့တယ်ပေါ့နော်အဲ့ဒါလေးကိုခြေခံထားလာဆိုပြီးတော့ဟိုမှန်ကြတယ်လေအများကြီးအဲ့ဒါဆိုကျွန်တော်တို့တော့မသိဘူးဒါပေမဲ့ဒါတော့ကျွန်တော်တို့ဒီရိုးရိုးအပြင်ဒီစခရစ်တမားရဲ့ဒီဘက်မှာအဲ့တူတူပဲသူတို့ရိုက်တာပါမယ်ချိုးစိုးတွေဒါပေမဲ့တိုက်ဆိုင်မှုတစ်ခုခုဖြစ်သွားတာလည်းဖြစ်မှာဟိုအဲ့လိုတညာလုံးပေါ့ကိုရိုက်ရတာရိုက်ရဆိုသူတို့ဒီ special makeup effect တွေကလည်းတော်တော်လေးတုံနိုင်ခါကြတော့ချောက်ဆရာကြီးဖြစ်နေအများကြီးပြေလုံးဝအကုန်လုံးကလေလို့မီးမရှိတဲ့နေရာအမောင်းကြီးနေတယ်မှာမီးတွေထိုးပြီးတော့ကိုရီရှူတင်တစ်ခုပဲမီးရှိတာတနည်းနေရာမရှိဘူးပြီးတော့မိုးကလည်းရွာတယ်ဒါကလည်းအေးနေတဲ့အချိန်ပင်တရားအေးဆုံးအချိန်မှရိုက်လာတာဆိုတော့တော်တော်လေးလဲအတားတွေလဲပင်မန်းသလိုကျွန်တော်တို့ဒီမဲချိုတင်းတစ်ခုရောင်းလဲတော်တော်ကိုဟိုဒါရိုက်တာကလည်းတအားပင်မန်းခံလဲပရိုဂျူဆာဆိုလဲအမဆိုလဲလေညာလုံးပေါက်အဲ့လိုထိုင်ဆောင်ပြီးတော့ဟိုအဲ့လိုမျိုးထိုင်ကြည့်ပြီးတော့စီစင်းနေမျိုးအဲ့လိုမျိုးပေါ့မသိတော့မဟုတ်ဆိုလဲအဲ့လိုမျိုးလေးပေါ့ကြိုက်ပြီးတော့အင်ဂျင်သူတားပေးမှန်းရှာတယ်သူလည်းဒီကားမလေးကျွန်တော်တို့လည်းပြက်နိုင်တဲ့ရဲ့တွေညိမြအဲ့လိုမျိုးဒါပေမဲ့တကယ်ချင်းဆိုတော့လေကိုယ်တကယ်ချင်းဆိုကိုယ်ကအနိုင်ယူတာပေါ့နော်ကျွန်တော်ဟိုအမေထားဖွဲ့မှာလေအတူတူလောက်ခဲ့တကယ်ချင်းဆိုတော့ဒီတဲမှာ तू ကမန်နေဂျာလောက်ရတာဟိုဒီကျွန်တော်တို့အတားတွေကွန်တက်ဟိုဘက်ဒီဘက်ချိတ်ပြီးအဲ့လိုလုပ်ပေးရခါကြတော့အာ तू လည်းတော်တော်လေးစိတ်ရှုပ်မှာအဲ့ခါကျရင်နှိမ့်ဆက်တာပေါ့ကျွန်တော်တို့ကအဲ့ဒါတော့ဇက်ကိုတော့ကျွန်တော်တို့ပျော်ပြုတ်ပျော်ပြလို့မရဘူးနည်းနည်းလေးတန်ပိုးလေးအဲ့တော့တံပွက်တက်သွားမှာပေါ့အဲ့တော့အဲ့ဒါကိုအခုစရတယ်ကတော့ဟိုအဆုံးထိဆွတ်တင်လိုက်တာဆိုတော့ဟိုအဲကြိုက်ပါတယ်ဇက်အိမ်လေးအခုတေချာပြန်ကြည့်มาတယ်ဟိုတွေရိုက်တာတော့ဇက်အိမ်တွေတအားလေးခိုင်းပေးထားတယ်မဆေးဘူးသူဟိုအကုန်ကလေးတွေဒီ forever key ကလေးတွေပေါ့နော်အတားတွေအကုန်လုံးနေရာချတာလေးတွေ ਆ လေသူ့အဝင်ကွင်းကျော်ကွက်တီလေးတွေဖြစ်ပြီးတော့အစ်စ်တွေဆိုရင်တချို့ကလေးတွေကဒါအခုမှစစအောင်ဆုံး onsin စတွေ့တဲ့ကလေးတွေညာလေအိုက်တဲ့မှာအလှူကြီးကြတော့လည်းမကောင်းတော့ကျွန်တော်ကြည်ရရလေအဆင်မပြေဘူးပစံအားလေးတအားကြီးတို့ဓမြတိုက်တယ်လို့ကိုလောဘကြီးတက်နေတာနော်တော်ယုံတော့ပဲကောင်းတော့ဘူးလို့ဆိုတာတော့နော်ကိုကတ်တိုက်တော့ကိုတိတ်ကြိုက်တယ်လေအပြင်မှာငွေတို့ကြီးဆိုင်လို့သေးလားအပြင်မှာတော့မလုပ်ပါဘူးကျွန်တော်အဲ့တော့ကိုစီလာချင်းရောကြီးလားတချို့တွေဆိုချီးပြီးပြန်မရအောင်ပြန်မရအောင်တော့ပဲမချီးတော့ချီးလိုက်ရချီးပြီးလိုက်ရတာလေချီးလိုက်ရတယ်အဲ့မချီးတော့အမုံလည်းမခံတော့ဒီမချိုကားလေးမှာပေါ့ကိုတွတ်နေရောအဲရေတူးမနာတွေဖြစ်စိတ်မကောင်းပြမလဲတနာကြတာပေါ့နော်အဲ့တော့လေစိတ်ဆုတင်ပါတယ်အားပေးကြတဲ့ကျွန်တော်ဒီဇလန်တွေတိုင်းကာရက်တာတိုင်းကိုဟိုကြည့်ပြီးတော့အားပေးတဲ့ပရိသတ်တယောက်ချင်းစီမကြမ်း
ကျေးဇူးတင်ပါတယ်။နောက်ကျွန်တော်တချင်းနေအားလုံးနဲ့ချစ်ပေးကြတယ်။ YouTube ကနေကျွန်တော်အင်ကန်နေအောင်အများအားကျွန်တော်ဟို share ပေးကြတယ်။အဲတချင်း view တောင်ကြည့်ပေးကြတယ်။အဲဟိုပို့ဒီပို့လုတ်ပေးတဲ့ငွေချင်းတွေပြည်သက်တွေအားလုံးကိုလည်းကျေးဇူးတင်ပါတယ်။အဲ့လိုကျွန်တော် YouTube ဝင်ငွေလေးရတယ်ကျွန်တော်ဟိုအတော်သင့်လေးရတဲ့ခါကျတော့လည်းတချို့နေရာလေးတွေမပြည့်စုံမှုလေးတွေလည်းကျွန်တော်အဲလူလို့လည်းရတယ်။အဲ့လိုဝင်ရံပေးတဲ့အတွက်ကိုလည်းအဲကျွန်တော်တချင်းနေချစ်ပေးတဲ့ပြည်သက်တွေအားလုံးကိုလည်းကျေးဇူးတင်ပါတယ်လို့ဟုတ်